တဲ့နေကြီးကျမ်းမာရေးမကောင်းလို့ဒီအလုံးမလုံးပဲသူ့အောင်နားနေရကြပြီအဲ့တော့ကျွန်တော်လည်းတွေ့တဲ့အချိန်တုန်းကကြတော့ तू ကစိတ်တက်ကြွားပြီ तू စုံမဲဆိုပြီးပြောတာပေါ့အဲအဲ့ဒီတုန်းကတော့ तू ကောင်းနေတယ်ဒါပေမဲ့တချင်းတိုက်မဲ့လုပ်တဲ့အတိုင်းငယ်ပါပဲ तू ကဖြတ်ဖြားပါတယ်အမှန်တော့ဟိုဒီဘားတွေ restaurant တွေမှာပွဲလုပ်ထားအောင်အတွေ့အကြုံကျွန်တော်ကလုံးဝမရှိပါဘူးအဲ့တော့ဟိုစိတ်ထဲမှာတော့ဘယ်လိုဖြစ်မလဲဆိုတာကိုယ်တိုင်လည်းမခံမမ်းမိဘူးပေါ့အဲဒါပေမဲ့ဒီပွဲကျင်ညာပြီးတော့တရက်နှစ်ရက်လောက်မှာဟိုလက်မှတ်တွေပါကြီးကုန်သွားတယ်ဆိုတော့အဲဟိုဒါဆိုရင်တော့နည်းနည်းလေးပြည်သက်တော့စိတ်ဝင်စားမှုရှိတယ်ဆိုပြီးတော့ဟိုဝမ်းသာမိပါတယ်အဲဒါပေမဲ့စိတ်မကောင်းဖြစ်သွားတာတော့သူကခုံတွေပုံမှန်တက်လဲခုံတွေကိုထပ်ပြီးတော့တိုးလိုက်တယ်ပေါ့တိုးပြီးတော့အဲရောင်းမယ်ပဲလဲထပ်ပြီးတော့လို့တော့ဟိုမကြည့်ရတဲ့လူတွေများသွားတာမျိုးပေါ့မကြည့်ရတဲ့လူတွေများသွားပြီးတော့တချို့တွေလာပေမဲ့လဲပြန်သွားတာမျိုးလို့ပါတော့အဲ့ဒါမျိုးကြတော့စိတ်ထဲမှာစိတ်မကောင်းဖြစ်တာပေါ့နော်ဟိုစီစဉ်တာလဲနည်းနည်းတစ်ခုများလို့သွားလာဆိုပြီးတော့ခုကိုလဲအဲပေါ့တန်တရာလေးရှိတာပေါ့နော်ဟိုဒါပေမဲ့အဲ့အတွက်တော့နည်းနည်းလေးတစ်ခုလေးစိတ်ရတာတော့အဲ့မလာပြည့်တဲ့သူတွေအတွက်လည်းခုနဒီ M Entertainment Channel ကနေပြီးတော့ဟိုပြန်ပြီးတော့အိတ်မကြခင်မှာထုတ်လွှင့်ပေးဖို့ season 9ထားတော့ဟောအဲ့ဒီမှာစောင့်ပြီးတော့ကြည့်လို့ရတာလေးရှိပါတယ်အဲ့ M Entertainment Channel မှာလွှင့်ပြီးရင်လည်းနောက်မကြခင်တော့ YouTube content လေးတွေဖြစ်လဲပေးသက်တွေကိုဟိုကြည့်လို့ရအောင်ပေါ့နော်အဲ့အဲ့လိုတော့ဟောဟိုစောင့်လုပ်ထားပါတယ်အဲ့ခံမှန်းမိတာတော့ဟိုဖွဲရငကုတော့ဟိုတက်ဆိုင်ဟိုလူလေးကနည်းနည်းလေးဆိုတဲ့လူကလည်းအရေးတွေလေးနည်းနည်းများပြီးတော့နောက်အဆူပြိုင်ပွဲကလူလေးတွေဖြစ်တာကြောင့်လည်းပါမယ်ထင်တယ်။နည်းနည်းသူတို့အင်အားနဲ့သူတို့တွေလည်းများတာလည်းပါတာပေါ့နော်။အဲဒါကြောင့်လူများတယ်လို့ထင်။နောင်ရရတာနှစ်ခုလောက်ရှိရ။ပထမတစ်ခုကငကုတော့ကဒီတချင်းဆိုပြိုင်ပွဲတွေကိုဖြတ်တန်းခဲ့တော့တချင်းတွေကိုရေးလို့ရှင်ပြိုင်လို့ကောင်းအောင်လို့နည်းနည်း vocal range တွေပါတယ်ဆိုလည်းနည်းနည်းကျယ်ရေးထားမိတာပေါ့နော်။အဲ့တော့အဲ့လိုတချင်းကများတယ်အဲနေပြီးတော့ဟိုအရင်ခက်ကအာဆိုတော့လေးဆိုဝိုင်းဝိုင်းတို့ဘာလို့သချင်းတွေရလဲအဲ့လိုပဲ vocal range ကြီးကကျယ်တာပေါ့နော်အဲ့တော့အဲ့သချင်းတွေကပုံမှန်အားဖြင့်ဆိုရင်တော့လဲခက်ခဲနေတယ်နောက်တစ်ခါကျဇက်တိုက်ဆိုဖို့ဆိုပို့ခက်ခဲတာပေါ့နောက်ပို့ပြီးဆိုတာကဟိုဖြူပြေစုံလို့ဂျူဝဲတို့ကလဲအဲကိုလှုပ်တဲ့ပွဲဆိုတော့သူကဟိုစိတ်ပါလက်ပါလဲလှုပ်ပြီးတော့သူကတာဝန်ကျေအောင်လဲလှုပ်တော့သချင်းတွေအများကြီးရွေးတယ်အမှန်ဆိုတပွဲတစ်ပွဲမှာသချင်း3 5ပုတ်ပဲဆိုရင်အဲမစိုးပေါ့တယောက်၅ဘုတ်လောက်နဲ့အဲ၆ယောက်လောက်ကအပုတ်30လောက်ဖြောပြင်းတော့အတော်ပဲဒါပေမဲ့နောက်တစ်ခါငကုတော့ဒီ TV program တွေပါတွေလုတ်တဲ့အဲအချင်းအားလည်းပါနေတော့ဒီတိုင်းဆိုတာမဟုတ်ဘဲနဲ့ဇုံရွဲလေးတွေဂျူရွဲလေးတွေအဝင်ထွက်လေးတွေအပြောင်းလဲလေးတွေပေါ့အဲ့လိုတွေလုတ်တော့သူတို့မှမှားတာဒီရက်တွေမှာအရင်များသွားတော့များသွားတော့ဟိုတချို့နေရာလေးတွေသူတို့ဟိုအားနေချက်လေးတွေရှိတာပေါ့အဲအဲ့ဒါကတော့သူတို့ညံ့လို့မဟုတ်ဘူးဆိုတော့တေးကြတယ်လူတွေသိတယ်သူတို့ကောင်းကောင်းစုံနိုင်တဲ့နေရာဆိုရင်သူတို့နားထောင်ရတာအရင်ရတာရှိရလေဒါပေမဲ့သူတို့မှတ်ရတာများတော့အခက်ခဲရှိသွားတယ်နောက်တစ်ခါအဲ့ဒီစင်ပေါ်မှာနောက်ထပ်ထက်နေကြီးတွေ့ရတဲ့အခက်ခဲလေးလည်းရှိတယ်အဲ့ဒါဘာလဲဆိုတော့မော်နီတာပေါ့မော်နီတာကအဆိုးမော်နီတာနဲတော့သူ့အတန်ကို तू မကြားအောင်မကြားတော့ तू ကထိမ့်ပြီးတော့သာ तू ဆိုနေရပါမယ် तू အားမရဘူးပေါ့အဲ့ဒါ तू ကရက်ပြစ်မယ်ဆိုပြီးတော့တောင်ကျွန်တော်ကိုလှမ်းပြီးတော့ခေါ်တာသုံးဖို့လောက်ပါဘောသားရေဆိုတာအပြင်မှာနားထောင်တာအရန်ကောင်းနေတယ်မင်းကိုယ့်အကူသားဒီတိုင်းအလွတ်သားဆိုချလိုက်ပြီးတော့သူ့ကသူအဆင်ပြေသွားလိမ့်မယ်ဆိုပြီးသူ့ကိုပြန်ပြီးတော့ပြောရတယ်ပေါ့နော်အဲ့တော့အဲ့မော်ဒီတာနဲတာလေးကိုတော့အခုဒီဒုတိယပွဲမှာတော့အခုဖြည့်ထားလိုက်ဖြည့်ထားလိုက်ပြီးတော့အဲ့ငကိုတော့ကတော့ဟိုဒီလူနေတဲ့ခါကျရင်တော့ပြဿနာဖြစ်လို့လူတွေများတဲ့ခါကျတော့ပြည့်တဲ့အတန်တွေတို့ဘာတို့ကဆိုတော့မိုက်ခရိုဖုန်းတွေကိုမော်ဒီတာတွေကိုတိုးထားပေးတာပေါ့ဘာလို့တော့အနောက်ရှက်ဖြစ်မှာဆိုလို့ပေါ့အဲ့တော့တိုးထားတော့သူကမကြားရတဲ့အဲ့ပြဿနာပေါ့နော်အဲ့ဒါလေးလည်းဖြည့်ရှင်းလိုက်နိုင်ပါတယ်အဲ့တော့အခုဟိုနောက်ပွဲတွေစီစဉ်တော့လေဒီတိုင်းပဲအဲတချို့ဆိုရင်သူတို့ညီးကြတာပေါ့ညီးတယ်ဆိုတာတချင်းသူတို့ဆိုနေကြတချင်းကိုဆယ်ဖို့လောက်ဆိုသွားတာအကြောင်းမဟုတ်ဘူးဒါသူတို့ကတချင်းတော့လာမတိုက်ပဲဆိုသွားလို့ရတယ်ဒါပေမဲ့တချင်းအစ်စ်ကိုသုံးလေးဖို့ဆိုရတာသူတို့ရဲ့ပြဿနာရှိရပေါ့နော်အဲ့တော့ဒီပြဿနာလေးကိုတော့တက်တဲ့ဒီမှာကြိုးစားပြီးတော့ဖြည့်ရှင်းသွားဖို့စိတ်ကူးထားပါတယ်တချင်းတိုက်တာတော့သူများတွေကတရက်တိုက်ပြီမဲ့ကျွန်တော်နှစ်ရက်လောက်တာအဲနှစ်ရက်တိုက်တာကိုတော့တိတ်ပြီးတော့မလုံလောက်တယ်လို့လည်းဖြစ်သွားတာပေါ့နော်အဲအဲ့ဒါတော့ဒီလိုတက်နေကြီးကကျမ်းမာရေးမကောင်းလို့ဟိုကနည်းနည်းသူ့ဒီအလုံးမလုံပဲသူ့အောင်နားနေရကြပြီအဲ့တော့ကျွန်တော်လည်းတွေ့တဲ့အချိန်တုန်းကကြတော့ तू ကစိတ်တက်ကြွားပြီ तू စုံမဲဆိုပြီးပြောတာပေါ့အဲအဲ့ဒီတုန်းကတော့ तू
ကောင်းနေတယ်ဒါပေမဲ့တချင်းတိုက်မဲ့လုံတဲ့တိုင်ခင်ပါပဲ तू ကဖြတ်ဖြားပါတယ်ဖြားတော့တော့ तू ကအားနေနေတာလေသူ့အစီအစဉ်မှာဆွဲထားတာတချင်း၄ဘုံ၅ဘုံတစ်စက်တိုက်ဖြစ်သွားတယ်ဟုတ်တယ်ငကိုတော့အဲ့တချင်းတွေကိုကြတော့ဘယ်လိုစီစဉ်လဲဆိုတော့ဒါမင်းကနေမကောင်းတော့နှစ်ပုတ်လောက်ဆိုပြီးဆိုနေလဲနှစ်ပုတ်လောက်နဲ့ဖြတ်သွားဆိုပြီးပြောတာပေါ့ဒါပေမဲ့ပေးသက်တွေတောင်းတော့လဲ तू ကဆင်းလို့လည်းမရဘူး तू ဆက်ပြီးတော့ဆိုရတယ်ဆိုတော့ဟိုအဲ့လောက်ဆိုမှလည်းအမှန်တော့အော်သူကိုယ်တိုင်လည်းအားရတယ်ပြည်သက်လည်းအားရမယ်ပေါ့ကျွန်တော်တို့လည်းအဲ့လိုပါပဲအဲ့တော့သူလည်းစူးစမ်းပြီးတော့ဆိုတော့အခုဆိုရင်သူဖြားနေပြီဖြားနေဆိုတာသူအဲ့အစုတ်ကလည်းနည်းနည်းအောင့်တယ်လို့ပါလို့နည်းနည်းဖြစ်တာမျိုးတော့အဲ့အဲ့လိုဟိုဇက်တိုက်ပြင်းမှန်းသွားတာပေါ့နော်အဲ့အဲ့လိုမျိုးလေးတော့သူဖြစ်သွားပါအဲ့တော့ပြောရရင်တော့သူအားနေချက်လေးတွေရှိတာမှန်တယ်ဒါပေမဲ့ပြည်သက်ကလည်းသိတယ်သူ့ကိုပို့ပြီးအားပေးကြတယ်အားပေးကြတယ်သူ့ကိုဟိုကောင်းတယ်လို့လည်းချီးကျူးကြတယ်ပေါ့နော်အားနေချက်ရှိတာတော့မှန်တယ်ဒါပေမဲ့သူ့အရေးသွေးဆိုတာတဲ့အချိန်နေအချိန်ခါရပေါ့နော်အဲ့လိုဖြစ်တယ်လို့ထင်ပါတယ်အမှန်တော့ကျွန်တော်ကပြောရင်မဖြစ်ဘူးဘာလို့မဖြစ်လဲဆိုတော့သူတို့ကိုကျင်းစာသွားတာဒီရက်မှနေကျွန်တော်ကအဲ့ဒီသူတို့တချင်းတိုက်တဲ့ချိန်မှာကျွန်တော်ကအဲလိုရာလေးတွေပြောတယ်ပေါ့နော်အဲ့ဒါပြောတာနေကျွန်တော်တော့အံတန်ဝင်သွားတယ်စကားပြောတာတော့အံတန်ဝင်တော့တချင်းဆိုရတဲ့လူဖို့တော်တော်ကြီးဆိုးမှာပေါ့နော်ဂျူဝဲဆိုရင်ဟိုနေ့ကဆိုကျွန်တော်တောင်းတော့တောင်းမလိုက်ဘူးတမီးရေးလို့တမီးကိုအားနာလိုက်တာလို့ဘာလို့ဆိုတော့တချင်းဆရာလက်ကြီးတွေအမြင့်နေနဲ့ရေးထားမိတယ်တမီးကဇက်တိုက်တွေလည်းတချင်းနေနှပုတ်သုံးမှုတွေဇက်တိုက်ဆိုတော့သူမိအတန်းအောင်နာသွားတယ်လို့အဲ့ဒါ။ဒါနောက်ဆုံးတော့ကျွန်တော်လည်းကိုယ့်ကိုဆုံးဖြတ်ထားတယ်။တချင်းလူလည်းလေးတွေရေးမယ်လို့စဉ်းစားထားပါတယ်။ဒီလိုပါကျွန်တော်တို့ကဒီလိုတချင်းရေးသက်ကြတာမှာဟို copy တချင်းလေးတွေရေးတော့လဲကျွန်တော်တို့ကပုံစံပြုတဲ့တချင်းတွေကိုရေးပြတာ။ဟိုမှာ rock ဆိုတတ်တဲ့ IC ဖွဲ့တဲ့တချင်းတွေဆိုလဲကျွန်တော်ကရေးရတာပဲ။ pop ဆိုတဲ့ twin တို့ဆိုလဲရေးရတယ်။ make လေး dance version လေးတွေဆိုလဲကျွန်တော်ရေးရတော့ကျွန်တော်ကတချင်းမျိုးစားတွေမတူတဲ့တချင်းမျိုးစားလေးတွေကိုလေးလာမိတာဖြစ်သွားတယ်အဲ့တော့ကိုရေးတဲ့အခါမှာလည်းမတူတာလေးတွေနည်းနည်းခွဲခြားပြီးတော့ရေးဖြစ်သွားတာလည်းပါတယ်နောက်တစ်ခါကျတော့ကျွန်တော်က music theory လည်းနည်းနည်းလေးလေ့လာတယ်လေ့လာပြီးတော့သူတို့ရဲ့အချင်းလေးတွေရဲ့ကွာခြားချက်လေးတွေ jack လေးတွေပေါ့နော်ဘယ်လိုအချက်လေးတွေကပြောင်းလဲတွေရှိရသော်အဲ့ဒီ music theory ကတချင်းမျိုးသားတစ်ခုမှာသုံးတဲ့ chord တွေ scale တွေပေါ့အဲ့ဒါလေးတွေချိန်ပြီးတော့ရေးဖြစ်တော့နည်းနည်းလေးတွေကွာခြားတဲ့ထင်ပါတယ်